အခမ်းအနားကိုရန်ကုန်ဗဟန်းမြို့နယ်တော်ဝင်နှင်းစီကမ်းမမှာဒီလ၁၇ရက်နေ့ကပြုလုပ်ခဲ့ပါတယ်အခမ်းအနားမှာပဲလက်ရှိနိုင်ငံရေးအကျဉ်းသား၃ဦးနဲ့နိုင်ငံရေးအကျဉ်းသားဟောင်း၂၄ဦးကိုထောက်ပံ့ငွေပေးတာဖြစ်ပါတယ်အခု၅ချိန်မြောက်အခမ်းအနားကနေထောက်ပံ့ငွေစုစုပေါင်း86သိန်းကိုခွဲဝေကူညီခဲ့တာဖြစ်ပါတယ်လေရှင်းနှစ်ရှင်းတော့ယူကြီးပေါ့ဗမာပြည်ကုန်းမာတီရဲ့ယူကြီးအဲလို့တဲ့အတွက်ဆက်ခွန်တဲ့9ညနဲ့1000ဆင်းနေပေါ့ခွန်ဆင်းရတယ်အေးစိန်ထောင်မှာနှစ်နှစ်နေရတယ်ဒါယူထောင်မှာ10နှစ်နေရတယ်နော်အဲ့မှာအေးစိန်ထောင်ကနေပြီးတော့ဆက်တယ်မှာ16ရက်မှာအဲ့စာအုပ်ဆိုတဲ့ဟိုပြဿနာရေခင်းဖြစ်ပြီးတော့ရိုက်ခံနေပြီးတော့စာယူထောင်ပြောင်းလိုက်တယ်ဒါအားလုံးနိုင်ငံရေးကျင်းသားတွေအကုန်လုံးထောင်ပြောင်းပြစ်တာပေါ့ဒီဖောင်လေးကဘယ်လိုမျိုးမျိုးဆိုတော့ဒါဒုက္ခတွေလို့သူကူညီတဲ့အတွက်သူကိုယ်တိုင်လည်းသူကိုယ်ကိုကြိုးမကြည့်ပဲလေဒီလိုဒုက္ခတွေလို့သူကူညီပေးတာတော့အရန်ဝမ်းသာတာပေါ့ဟုတ်လားနော်သူ့ကိုလည်းနော်ကိုကစားတဲ့ကလေးစားတယ်ဟုတ်လားစာရေးဆရာပြောပါမှာလည်းလေးစားတယ်အခုနိုင်ငံရေးပဲရောက်လာတော့လည်းသူ့ကိုလေးစားတယ်ဒါတော့ဥဝင်းတင်ပါမှာအခမ်းအနားမှာဥဝင်းတင်တဲ့နိုင်ငံရေးကျင်းသားဟောင်းတွေကိုဂုဏ်ပြုတဲ့အနေနဲ့ကြပြရွတ်ဆိုပါတယ်နိုင်ငံရေးအကျဉ်းသားတွေကိုကူညီနေတဲ့ဖောင်ဒေးရှင်းတည်ထောင်သူသတင်းစာဆရာကြီးဦးဝင်းတင်ကိုနောင်လာနောက်သားတွေမမေ့အောင်အထူးအစီအစဉ်တွေလည်းပြုလုပ်သွားမယ်လို့သုံးဖြတ်ပါတယ်။ဆရာကြီးဦးဝင်းတင်ရဲ့သူရှိတဲ့အခါတော့ကသူရဲ့ဆိုလှုပ်ဆောင်ဆောင်ရွက်ခဲ့တဲ့ကိစ္စရောက်ပါပါကိုကျွန်တော်တို့တည်တိုင်းပြီပါပေါ့လို့အကြောင်းနောင်လာနောက်သားတွေသိဖို့ဆိုပြီးတော့သူ့ကိုရည်စွေးပြီးလှုပ်ထားတဲ့ကျွန်တော်ကြောက်နေရဂေယာတစ်ခုပေါ့နော်ဂေယာဆိုတာကအဲ့ဒီဟာကကျွန်တော်တို့ပြတယ်လေဖြစ်ချင်းနဲ့ဖြစ်မယ်ညာတော့ပြတဲ့အစာအုပ်နေရာဖြစ်ချင်းနဲ့ဖြစ်မယ်ဘယ်လိုပုံစံဖြစ်ဖြစ်တော့အဲ့ဒီဟာနဲ့ပတ်သက်လို့လုံဆိုင်သွားဖို့ဆောင်ရွက်ရတာပါတယ်ကြံပါတယ်သတင်းစာဆရာကြီးဦးဝင်းတင်ဟာ2012ခုနှစ်ကစတင်ပြီးအခုဖောင်ဒေးရှင်းကိုတည်ထောင်ကနိုင်ငံရေးအကျဉ်းသားဟောင်းတွေသူတို့ရဲ့မိသားစုတွေအတွက်ပညာရေးထောက်ပံ့မှုကျန်းမာရေးစောင့်ရှောက်မှုနဲ့အလောက်ကန်ရှာဖွေရေးအစီအစဉ်တွေကိုဆောင်ရွက်ပေးနေတာဖြစ်ပါတယ်ခင်ဗျာ